မင်္ဂလာညချမ်းပါရှင်။နေပြီးတော့မိုးလေဝသနဲ့ဇလာပိတာညွှန်ကြားမှုဦးစီးဌာနမှာ2022ခုနှစ်ဖေဖော်ဝါရီလ9ရက်နေ့ည9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုင်းတော်ရရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များမှာနေပြီးတော့မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ37ဒီဂရီစင်တီဂရိတ်88ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုတူမှာဖက်အောင်ရရှိတဲ့ပုံအရမင်္ဂလာပင်လယ်ော်မြောက်ပိုင်းမှာတိမ်ကင်းစင်သလောက်ရှိနေပြီ။ကပ်ပလီပင်လယ်ပင်နဲ့ကြံမင်္ဂလာပင်လယ်ော်တို့မှာတိမ်နှင်းငယ်မှာတိမ်သင်တင်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းအရှေ့ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်သင်တင်ဖြစ်ထွန်းနေပြီ။ကြံဒေသတွေမှာတိမ်ကင်းစင်သလောက်ရှိနေပါတယ်။မင်္ဂလာပင်လယ်ော်ခြေနေမှာမင်္ဂလာပင်လယ်ော်မြောက်ပိုင်းမှာအများအပြားသားရနေပြီ။ကပလီပင်လယ်ပင်နဲ့ကြံမင်္ဂလာပင်လယ်တို့မှာတိမ်နှင်းငယ်မှာတိမ်သင်တင်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပင်မှာလိုင်သင်တင်ရှိပါမယ်။လိုင်မြမမြမကန်ဦးလန်တရှောင်းနဲ့ကန်လိုပင်လယ်ပင်တို့မှာလေးပင်မှာရှစ်ပီကန်ရှိနိုင်ပါတယ်။မနက်ဖြန်မိုးတဲ့ချိန်ဒီခမ်းမန်းချန်အနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်နဲ့တနင်္သာရီတိုင်းတိုင်းတို့မှာနေရာကွက်ကြားမိုးအနေငယ်ထစ်ချုံရွာနိုင်ပြီ။စကားနဲ့ဒေသကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်သင်တင်ဖြစ်ထွန်းကစကိုင်းနယ်ဒေသကြီးအောက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးနဲ့အေရီတိုင်းဒေသကြီးတို့မှာအများအပြားသားရပါမယ်။နေပြည်တော်နဲ့ညီတော်အိုင်တို့မက်ဖြတ်မော်ဒယ်ချင်းဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားသားရပါမယ်။အနည်းဆုံးဘူးချိန်မှာ16ဒီဂရီစင်တီဂရိတ်67ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်းအတွက်မက်ဖြတ်မော်ဒယ်ချင်းဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများအပြားသားရပါမယ်။အနည်းဆုံးဘူးချိန်မှာလည်း16ဒီဂရီစင်တီဂရိတ်67ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်မက်ဖြတ်မော်ဒယ်ချင်းဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားသားရပါမယ်။အနည်းဆုံးဘူးချိန်မှာ14ဒီဂရီစင်တီဂရိတ်58ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခန့်မှန်းချက်အနည်းငယ်ကတော့ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာညအပူချိန်များလျော့နေနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ပါးစမ်းမချမ်းသာကြပါစေရှင်။